တော်တာရှင်များခင်ဗျာအခုတပတ် Twin Ways ကဝိုင်းမှာမြန်မာနိုင်ငံရဲ့စီးပွားရေးကဏ္ဍနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဥတည်ဆွေးနွေးကြဖို့အတွက်ဟိုရခင်ကစီမံကိန်းနဲ့ဘဏ္ဍာရေးဝန်ကြီးဌာနမှာအမှုထမ်းခဲ့မှုတဲ့ရာရှိဟောင်းတဦးဖြစ်သူဦးစိန်ထေးအဲဒါအပြင်ဘာမတူရီအင်တာနက်သတင်းစာအေဒါချုပ်ဦးမြင့်လှိုင်နဲ့ဗြိတိန်နိုင်ငံလန်ဒန်မြို့ကဘာမဒီမိုကရက်တစ်ကွန်ဆန်ညွှန်ကြားမှုဦးမျိုးသိန်းတို့ကိုကျွန်တော်ဖိတ်ခေါ်ထားပါတယ်အခုပြီးခဲ့တဲ့ရက်ပိုင်းကပဲကမ္ဘာ့ဘဏ်အဖွဲ့ကြီးကနေပြီးတော့မြန်မာနိုင်ငံပေါ်မှာ25နှစ်လုံးလုံးအဆက်ပြတ်ထားခဲ့ရာကနေပြီးအခုပြန်လည်ပြီးတော့ချင်းငွေတွေထုတ်ပေးတော့မယ်ပထမအဦးဆုံးအနေနဲ့ဆိုလို့ရှိရင်ဒေါ်လာတန်ပေါင်း80ကျော်ကူညီပံ့ပိုးပြီးတော့ဒီမြန်မာနိုင်ငံရဲ့စည်ရဲနွမ်းပါနေတဲ့ကြီးလက်ဒေသတွေမှာဒီကျန်းမာရေးပညာရေးစတဲ့ခန္ဓာအသီးသီးတိုးတက်ဖွံ့ဖြိုးဖို့အတွက်ကူညီထောက်ပံ့သွားမယ်ဆိုတာကြေညာလိုက်ပါတယ်အဲဒါအပြင်ဟိုရင်တုန်းကမြန်မာနိုင်ငံကနေပြီးတော့ပေးဆပ်ဖို့ကြံရှိနေသေးတဲ့ဒီအမေရိကန်ဒေါ်လာ400တန်ပေါင်း400နီးပါးလောက်ကိုပြန်လည်ပြီးတော့ရှင်းလင်းပြီးတဲ့အခါမှာဒီတက်မကအထောက်ပံ့နေအများကြီးပေးသွားမယ်လို့လည်းဆိုပါတယ်အဲဒါအပြင်ဒီစနေနေ့မှာပဲဒီဥရောပသမဂ္ဂ EU ဖွဲ့ကလည်းပဲမြန်မာနိုင်ငံရဲ့ငြိမ်းချမ်းရေးအမြန်ဆုံးပေါ်ဆောင်နိုင်ဖို့အတွက်ကူညီဖို့ဆိုပြီးတော့ယူရိုငွေ9သိန်းပေးအပ်မယ်လို့ကြေညာလိုက်ပါတယ်မြန်မာနိုင်ငံမှာငြိမ်းချမ်းရေးရပြီးတဲ့အခါမှာဥရောပနိုင်ငံတွေအနေနဲ့လာရောက်ပြီးတော့ယင်းနှိမ့်ညှို့နှံကြဖို့သူတို့ရည်ရွယ်ပုံရပါတယ်ဒီတော့မြန်မာနိုင်ငံရဲ့စီးပွားရေးကဏ္ဍအတွက်တမရာကြီးဦးသိန်းစိန်ကလည်းပဲပြီးခဲ့တဲ့ရက်ပိုင်းကပဲနိုင်ငံခြားယင်းနှိမ့်ညှို့နှံမှုဥပဒေကိုအတည်ပြုပြဋ္ဌာန်းပေးလိုက်ပြီးဆိုတော့စီးပွားရေးကဏ္ဍလုပ်ငန်းတွေပြန်ပြီးတော့ဥမော်လာတော့မယ်လို့ညွှန်လင်းဆောင်စားနေကြပါတယ်အဲ့တော့ဒီကိစ္စနဲ့ပတ်သက်ပြီးဦးစိန်ထေးရဲ့အမြင်ကိုဥစွာပထမမေးပြစေခင်ဗျဒီလိုကမ္ဘာ့ဘဏ်အဖွဲ့ကြီးကလာရောက်ပြီးကူညီမယ်ဆိုတာဟာဘလောက်အတိုင်းအတာအထိကျွန်တော်တို့ဟိုညှော်လင့်ချက်တွေထားနိုင်မလဲခင်ဗျဟုတ်ကဲ့ခင်ဗျညှော်လင့်ချက်အနေနဲ့ထားမယ်ဆိုတော့ညှော်လင့်ချက်တွေအများကြီးထားလို့ရပါတယ်ဒါပေမဲ့ဘယ်အချိန်မှဒီညှော်လင့်ချက်တွေကအကောင့်ထဲပေါ်လာနိုင်တယ်လဲဆိုတာတော့အခုချိန်ပြောဖို့စိုးစိမ်းလို့ကျွန်တော်အနေနဲ့ထင်တယ်ခင်ဗျဘာကြောင့်လဲဆိုတော့အလုံးသိတဲ့အတိုင်းပေါ့လေအခုတို့ကဘာဘန်တို့နိုင်ငံကအဖွဲ့အစည်းအထူးသဖြင့်တော့အမေရိကန်နိုင်ငံကဗမာပြည်ပြုပြင်ပြောင်းလဲရေးနဲ့ပတ်သက်လို့နိုင်ငံရေးနဲ့ပြုပြင်ပြောင်းလဲမှုတွေဟာရှိပဲဒီတော့ငါတို့ဒီတိုင်းပြည်အတွက်ငါတို့ရဲ့ရင်းတော့ပိတ်ဆို့ထားတာတွေကိုဖွင့်ပေးတော့မယ်ဆိုတဲ့ policy ကိုဒါကအကောင့်ထဲပေါ်တာခင်ဗျ။ဒါပေမဲ့ဒါကမူအားဖြင့်သဘောတူတဲ့အစ်စ်မှာပဲရှိ။အဲ့တော့ဒါတွေကိုတကယ်တမ်းဟိုတချီရောက်ရောက်လက်တွေ့ပေါ့လေလက်တွေ့လှုပ်ဆောင်ဖို့ဆိုတဲ့အပိုင်းကြတော့ခုနမူကိုသဘောတူပြီးမဲ့ဒီမူထဲမှာပါဝင်တဲ့ပါဝင်တိုက်တဲ့အချက်လက်တွေလားအသေးစိတ်သွားရမယ်တကယ်ဆောင်ရွက်တဲ့အခါမှာလုပ်ရမယ်လုပ်ငန်းအစီအစဉ်နဲ့ကြံသေးတော့အဲ့ဒါတွေပြီးတဲ့ခါမှာတိတိကျကျပြောလို့ရမှာဘူး။သို့တော့ခုနဆရာမေးတဲ့မေးခွန်းကိုအကြမ်းမင်းပြန်ပြောရမယ်ဆိုရင်တော့နိုင်ငံတကာကအထူးဖြစ်တော့ခုနပြောတဲ့ကမ္ဘာဘန်ဆိုတာကအမေရိကန်နိုင်ငံကရှယ်ယာအများဆုံးဆရာတို့လက်သိတဲ့အတိုင်းပဲလေအဲ့တော့အမေရိကန်နိုင်ငံကမီးစိမ်းပြရင်ဗျာရစကားပြောရင်အမေရိကန်နိုင်ငံကမီးစိမ်းပြရင်တော့ကမ္ဘာဘန်ကဆက်လက်အကောင့်တဘောဖို့အတွက်ကကမူအားဖြင့်သဘောတူရတာခုနဆရာလည်းပြောသွားပါပြီဗမာနိုင်ငံကကမ္ဘာဘန်ကနေဒီမှာကြွေးပေးဆက်ရမယ့်ဟာတွေကဒေါ်လာတန်း400ကျော်ရှိတယ်ဒါတွေကိုဆက်ပြီးမှသာလေအချိန်ကုန်မြင့်မှာအခုပေးတယ်ဆိုတာကတန်း80လောက်ဆိုတာဗမာပြည်မှာအရေးပေါ်ပဲပြောကြပါစို့ဗျာတိုင်းပြည်အရန်ဆင်းရဲနေတယ်ပြည်တဲ့တော်ရမှာရှိတဲ့လူတွေဟာစာဝန်နေပညာရေးကျန်းမာရေးအကုန်လုံးကဟိုလာချစ်ချုံကြတယ်ပဲပြောကြပါစို့အဲ့တော့အဲ့ဒါကိုအရေးပေါ်ပေးမယ်သဘောတော့ပဲရှိသေးတယ်အဲ့တော့ကြီးမားတဲ့ project ကြီးတွေဟိုလာခုနပြောတဲ့ဟိုအမြဲတမ်းစီးဆင်းမဲ့လုပ်ငန်းဆောင်မှုလုပ်ရမယ့်အပိုင်းကြတော့မူအားဖြင့်သဘောတူမယ်လုပ်ငန်းလုပ်ဆောင်ရမှာအများကြီးရှိတယ်ဒါလေးကိုနည်းနည်းလေးထပ်ပြောမယ်ဆိုဥပမာဆိုပါစို့ဗျာအဲ့လို account တွေဖော်လာတဲ့အခါကျတော့ဗမာနိုင်ငံမှာရှိသင့်ရှိရတဲ့အခြေခံလိုအပ်ချက်တွေရှိတယ်ဥပမာဆိုပါစို့ခဏဆရာကုနာပြောသွားတဲ့ FDI Foreign Direct Investment ကဝင်မယ်ဆိုရင်သူတို့ဥတီတွေဟာတကယ်တမ်းဘယ်သူလူလူတွေအကျိုးပြုမှလားအခုတမတရရဲ့အကြံပေးချက်ရှိဖြစ်တဲ့ဆရာဦးမြင့်ပေပါတစ်ခုထွက်လာတယ်လို့ပေါ့လေဗမာနိုင်ငံမှာခုလက်ရှိထိဒီ Crony တွေရဲ့ဒီလူကြီးအုပ်မှုကရှိနေတဲ့ခါကျတော့အဲ့ဒါကြီးတွေကိုဘယ်လိုကြော်လွှားမှာလဲဆိုတော့ဥပဒေအကာအကွယ်တွေလည်းလိုသေးတဲ့ခါကျတော့တကယ်အကောင့်တွေဖော်မဲ့အဆင့်ကတော့အများကြီးလိုလေးဥမဲ့လို့ထင်နေနောက်တစ်ခုကအလုံးနဲ့သိတဲ့အတိုင်းဗမာနိုင်ငံမှာဒီငွေကြေးတွေစီးစီးမဆိုဘဏ်လုပ်ငန်းတွေနော်ဒီက infrastructure လို့ပြောကြပါဘူးကြာချုံပြောလို့ရှိရင်ဒါတွေအားလုံးကလည်းမပြည့်စုံသေး communication ကအဆပေါ့ဒါတွေအားလုံးကိုပံ့ပိုးမှုတွေအကောင့်တွေဖော်မှုတွေရှိအောင်မှသာလင်းတကယ်တမ်းအကောင့်ထဲဖော်မဲ့အဆင့်ကိုရောက်မှာဖြစ်တော့ညှော်လင်းချက်တော့ကောင်းတယ်အလားအလာကောင်းတယ်လို့ကျွန်တော်ရေးပွက်သုံးသပ်နိုင်ပါလေဒါပေမဲ့ဘယ်အချိန်မှဒါကြီးကကုတိလျောက်ရောက်လာမှာလဲတနည်းပြောရင်ပြည်သူလူထုကအဲ့ဒီအသိပွင့်ကိုဘယ်အချိန်မှခံစားရမယ်ဆိုတာကိုတော့ပြောဖို့နည်းနည်းစောနေသေးတယ်ခင်ဗျကျွန်တော်တော့ပဲပဏာမပြောပါရစေဟုတ်ကဲ့ခင်ဗျဟုတ်ကဲ့ကျွန်တော်တို့လည်းအခုဒီအကြောင်းကိုပဲအဓိကထားပြီးတော့ဆွေးနွေးကြတာပါဒီလိုကမ္ဘာဘဏ်အဖွဲ့ကြီးကနေပြီးတော့အကူအညီအထောက်ပံ့တွေပေးတယ်နိုင်ငံတကာအစိုးရတွေကနေပြီးတော့အကူအညီတွေအထောက်ပံ့တွေပေးတယ်ဆိုတဲ့အခါမျိုးမှာဒီကျွန်တော်တို့မြင်မှုကြားမှုခဲ့တဲ့ဒီကမ္ဘာနိုင်ငံအသီးသီးရဲ့သမိုင်းကြောင်းတွေမှာဒီအစိုးရဘက်ကနေပြီးတော့စီမံခန့်ခွဲမှုဟာမပြတ်သားလို့စီမံခန့်ခွဲမှုအပိုင်းမှာ
ဟာခွက်တွေရှိလို့ဒီထောက်ပံ့ကူညီတဲ့ငွေလုံးငွေရင်းတွေဟာတိုင်းပြည်အတွက်အပြည့်အဝအကျိုးမဖြစ်ဘဲနဲ့ရှိခဲ့တာမျိုးတွေလည်းပဲအများကြီးပဲကြားခဲ့မှုပါတယ်ဒီတော့အဲ့ဒါအထူးသဖြင့်ခုနအထူးသဖြင့်ကျွန်တော်လည်းလိမ့်ချက်ဖြည့်စီနေတာဗမာနိုင်ငံကအထူးသဖြင့်ဒီလိုဆရာကြီးတယံသာတက်ပြီးပေါ်တဲ့အခါကျတော့သူတို့ကခေါ်တော့ resource cut လို့ခေါ်တာပေါ့နော်တယံသာတကျင်းစာတဲ့နိုင်ငံတွေအများကြီးရှိခဲ့တော့ဗမာနိုင်ငံမှာအဲ့ဒါမျိုးတွေကထပ်ဖြစ်လာနိုင်တဲ့အလားအလာတွေမရှိအောင်ကြိုတင်ကာကွယ်မှုလည်းဒီခုနပြောတဲ့ကဘာဘန်တို့လိုအဖွဲ့အစည်းတွေလည်းကြိုတင်နေစင်မှုတွေရှိအဲ့ဒီပြင်ဆင်မှုကိုပံ့ပိုးမဲ့အထက်ရဥပဒေတွေစည်းမျဉ်းတွေ accountability တွေ transparency တွေစသည်ပေါ့ဆရာကြီးရှိသင့်ရှိရတဲ့ခက်ကြီးရာတွေကမပြည့်စုံသေးတဲ့အခါကျဒါတွေကိုအကောင့်ထဲပေါ်ပြီးမှသာလျှင်အခုနဒီရောက်တဲ့လက်တွေ့ကျတဲ့လုံဆောင်မှုတွေကလာမယ့်အဆင့်ကိုရောက်အောင်မှဖြစ်နေလို့ကျွန်တော်တို့ယူဆလို့ရတယ်ဆရာဟုတ်ကဲ့ဒီကိစ္စကျွန်တော်နောက်ပိုင်းကျတော့ဆက်ပြီးတော့ပြောတာပေါ့လေဒီတော့စောစောကကျွန်တော်စကားပလင်ခံခဲ့တဲ့နော်ဒီကမ္ဘာပံအဖွဲ့ကြီးကနေပြီးတော့အကူအညီတွေပေးသွားမယ်ဆိုတာမျိုး EU အဖွဲ့ကနေပြီးတော့မြန်မာနိုင်ငံကိုသူတို့ပိတ်ဆို့ထားတာတွေပြန်လျှော့ပေါ်ပေးမယ်ဆိုတာမျိုးအမေရိကန်ကလည်းမကြသေးခင်တော့ကဒီ sanction စီးပွားရေးတန်ခတ်ပိတ်ဆို့မှုတွေကိုဟလာတော်တော်များများလျှော့ပေးလိုက်တယ်ဆိုတာတွေဒီလိုအခြေအနေတွေပေါ်လာတော့မြန်မာနိုင်ငံရဲ့အခြေအနေဘယ်လိုများရှိမလဲဆိုတာဥမြင့်လိုင်တို့လည်းကျွန်တော်မေးပြသေးအောင်ခင်ဗျပြောပါဥမြင့်လိုင်ပြောပါခင်ဗျဟုတ်ကဲ့တိုင်းပြည်ရဲ့စီးပွားရေးအတွက်တော့အလားအလာကောင်းမယ်လို့ယူဆရပါတယ်သို့တော့ကျွန်တော်တို့မြန်မာပြည်မှာအခုလက်ရှိဖြစ်နေတဲ့ကိစ္စကအလားဒီအာနာရှင်ပေါ့နော်ဒီစစ်တပ်ကထွက်တဲ့လူတွေကသူတို့အတိုင်းပြည်ကိုပြောင်းမှတိုင်းပြည်တိုးတက်မယ်လို့ထင်နေတာတစ်ချက်ရဲ့နောက်တစ်ခါအခုအာနာရှိတဲ့လူတွေနဲ့နီးစပ်တဲ့လဝတ်ကြီးအုပ်စိုးရေးတမပဲဆိုကြပါစို့အဲ့ဒီလိုပုံကိုယ်တွေရဲ့လက်ဆောင်ထက်နေတာရဲ့ဆိုတော့အဲ့ဒီနှစ်ခုကကျွန်တော်တို့ထင်တယ်အခုပြုပြင်ပြောင်းလဲရေးမှာအဓိကစိန်ခေါ်မှုဖြစ်မယ်လို့ထင်တယ်နောက်တစ်ချက်ကအကကျွန်တော်ဒီမြန်မာပြည်မှာဟိုနိုင်ငံရေးရပြောင်းလဲတယ်စီးပွားရေးရပြောင်းလဲဖို့ကြိုးစားနေကြတယ်သို့တော့ဒီအစိုးရအဲမှာတာဝန်ရှိတဲ့ပုဂ္ဂိုလ်ကြီးများပေါ့နော်အဲ့ဒီပုဂ္ဂိုလ်ကြီးများထဲကအတော်များများပဲဆိုရမှာပေါ့ပြောင်းကျင်စိတ်တော့ရှိလိမ့်မယ်သို့တော့တကယ်လက်တွေ့လုပ်ဖို့အတွက်ကတော့ဟိုတော်တော်လေးခက်နေပုံရတဲ့သဘောမှရှိတယ်ဆိုတော့အဲ့ဒီလူကိစ္စတွေကိုကျွန်တော်တို့ဟိုဘယ်လိုကြော်လွှားမလဲပေါ့နော်ကျွန်တော်ထင်တယ်တော်တော်စင်မှာတော့ဒီစီးပွားရေးပြောင်းလဲဖို့အတွက်ကအဲ့ဒီကိစ္စတွေကိုဘယ်လိုကြော်လွှားကြမလဲဆိုတော့ဟိုအဖြေပေါ်မှာမူတည်လိမ့်မယ်လို့ထင်ပါတယ်ခင်ဗျဟုတ်ကဲ့ခင်ဗျအဲ့တော့ဦးမျိုးသိန်းရောပြောပါအောင်ခင်ဗျအခုလိုမြန်မာနိုင်ငံကအကူအညီအထောက်အပံ့တွေရမယ်ဆိုတဲ့အကြောင်းဟုတ်ကဲ့ပါဆိုတော့ကျွန်တော်တို့ခုနကပေါ့ဗတင်းကောင်းနေကြရတယ်ဆိုတော့အများကြီးပဲဝမ်းသာပါတယ်ဆိုတော့အဓိကပြန်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့မြန်မာပြည်ကအခုလောလောဆယ်အချိန်မှာပေါ့အစိုးရကလည်းဒီမှာသူတို့ဒီနိုင်ငံခြားရင်းနှီးမြှုပ်နှံမှုဥပဒေနဲ့ပတ်သက်ပြီးတော့သူတို့လှုပ်ပေးလိုက်တယ်။တခါဆိုရက်ခါကျတော့ဒါကကောင်းတဲ့အလားလာပါ။ဒါပေမဲ့အဲ့မှာကျွန်တော်တို့အခုလောလောဆယ်ပေါ့အကုန်လုံးပေါ့နော်အကောင်းကြီးပဲလို့တော့လည်းကျွန်တော်တို့တွေးလို့မရဘူး။ဒါကြောင့်လဲဆိုတော့ခုနလိုပေါ့ဒီနိုင်ငံတကာကဒီခုနလိုကမ္ဘာပံကနေလာတယ်။ Now IMF လိုဟာမျိုးတွေကလာတယ် EU ကနေလာတယ်ပေါ့။ဆိုတော့လာတဲ့အခါမှာဒါတွေကကျွန်တော်တို့တစ်ဖက်ကပြန်ကြည့်မယ်ဆိုလို့ရှိရင်ဒါတဖက်ကသူဒီဒီရာဒီအားလုံးကတော့အမေရိကန်ရဲ့နောက်ကခုနကဟိုဆိုတာကဟိုအန်ကလည်းပြောသွားပါလေတကယ်နောက်ကဒီစိတ်ကြမှာလုပ်လို့ရမယ့်အရာတွေပါဆိုတဲ့အခါကျတော့သူတို့တွေရဲ့စွမ်းမိုးမှုနဲ့အဲ့ဒါနဲ့တစ်ဖက်သေးကျွန်တော်တို့မြန်မာပြည်ပေါ်ကိုကြောက်ရွံ့လာမယ်ဟိုပေါ့အကျိုးဆက်တွေပေါ့အဲ့ဒါတွေကိုလည်းကျွန်တော်တို့ဟိုပေါ့ကြည့်စီချင်ပါတယ်ဘာကြောင့်လဲဆိုတော့ကအခုမြန်မာပြည်ကိုလာပြီဒါပြီးဆိုလို့ရှိရင်ကျွန်တော်တို့ဒီကမ္ဘာရဲ့အခြေအနေပေါ့လေကျွန်တော်တို့ဒီ technical terminal solution of war system theory ပေါ့အဲ့ဒီ theory ရကြည့်မယ်ဆိုလို့ရှိရင်ကမ္ဘာအခြေအနေမှာကအမှန်မှန်တော့ဒီငွေအရင်းကြီးရှိတဲ့လူတွေကနေပြီးကြီးဆိုးတာပါဆိုတော့အမေရိကန်နိုင်ငံလို့ပြောမိမယ်ဒီအမေရိကန်အစိုးရရဲ့နောက်ွယ်မှာကဒီပတ်စံရှိတဲ့ရင်းနှီးမြှုပ်နှံသူတွေကနေပြီးတော့နောက်ကရနေကြိုးကိုက်နေတာပါဆိုတဲ့အခါကျတော့ဒီလိုမျိုးဟာတွေလာမယ်ဆိုလို့ရှိရင်ဒီမှာခုနပြောမယ်ဆိုပက်ဆီလိုကုမ္ပဏီကြီးတွေနောက် Visa လိုဟာမျိုးကုမ္ပဏီကြီးတွေသူတို့တွေရဲ့ power ရဲ့အဓိကပါဆိုတော့သူတို့တွေကအဓိကဘာလဲဆိုတော့သူတို့မှာရည်ရွယ်ချက်ကတစ်ခုပဲရှိတယ်ခင်ဗျမြန်မာပြည်ကိုလာပြီးတော့ investment လုပ်တယ်ဆိုတော့ကမြန်မာပြည်သူတွေကိုစေရတွင်ကနေပြီးတော့သူတို့လက်မြောက်လုပ်ပြဖို့မဟုတ်ဘူးသူတို့အဓိကလာတာကသူတို့အမြဆွန်းရဖို့အမြဆွန်းကမြန်မာပြည်မှာလုပ်လို့ရှိရင်ပူရမယ်တခြားတက်ပြီးရဆိုဆိုရှင်သူတို့ကလာမှာပဲဆိုတဲ့အခါကျတော့ဒီဟာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီမြန်မာပြည်ရဲ့အလုပ်သမားတွေရဲ့အခွင့်အရေးနောက်တစ်ခါကြားတဲ့အခါကျတော့ကျွန်တော်မြန်မာပြည်ရဲ့ပတ်ဝန်းကျင်ပေါ့နော်တယံဇာတ်တွေအဲ့ဒါတွေဘာတွေကျွန်တော်မပြတ်စီးဖို့ကိစ္စအစပေါ့နောက်ကျတော့ခုနက AOD မျိုးလိုခါမျိုးပေါ့အဲ့ဒါမျိုးတွေမတင်ကောရေးအစပေါ့ဒါတွေကိုကျွန်တော်တို့အဓိကကြည့်ရလိမ့်မယ်လို့ကျွန်တော်မြင်တယ်နောက်တစ်ခါကျတော့ခုနကလိုပေါ့ဒီနိုင်ငံခြားချင်းညှို့နှံမှုဥပဒေကိုအစိုးရကပြဋ္ဌာန်းလိုက်ပြီပြဋ္ဌာန်းလိုက်ပြီဆိုတော့ဒီဥပဒေမှာပါတဲ့စကလုံးအပေါင်းနှုံးကအစပေါ့နော်ကျွန်တော်တို့နောက်နှစ်ပေါင်း50တရာအထိ
ကျွန်တော်ရဲ့အတုံးဝင်နေအောင်ဒီနိုင်ငံသားလာတဲ့ရင်းနှီးမြှုပ်နှံသူတွေကနေပြီးတော့ကျွန်တော်မြန်မာပြည်ကိုအတုံးချသွားလို့မရအောင်လို့ကျွန်တော်တို့ဒါမျိုးတွေအစားကြည့်တယ်လို့ကျွန်တော်မြင်တယ်လေဆိုတော့အဓိကကကျွန်တော်ကပြောသွားသလိုပေါ့ဒီမြန်မာပြည်လိုတိုင်းပြည်ကကျွန်တော်တို့ဒါဖွံ့ဖြိုးမှုတော်တော်လေးကိုနှိမ့်ချတဲ့တိုင်းပြည်ပါဆိုတော့ကျွန်တော်တို့ရဲ့အဓိကဘာလို့လဲဆိုတော့ခုနကတန်
ပါဆိုတော့ကျွန်တော်တို့ဒိုင်းမီကိုတကယ်တိုးတက်စီဂျင်နဲ့ဆိုလို့ရှိရင်ကျွန်တော်တို့ကအဲ့ဒီပေါ်ကိုကျွန်တော်တို့တစ်ချိန်လုံးတော့မိခိုနေလို့မရပါဘူးမိခိုလို့မရတဲ့အခါကျတော့ကျွန်တော်တို့ကဒီတော့ကိုကူကူလည်းကိုရေရှည်ပေါ့နှစ်ပေါင်း50တရာပေါ့အဲ့လိုအထိကိုကြည့်ထားပြီးတော့ဘယ်လိုမျိုးသူတို့တွေပေါ်မိခိုနေရတယ်ပြီးတော့ငါတို့ကိုယ်တိုင်ကသူတို့တိုက်ပြီးဆိုဖြစ်လာမလဲဆိုတဲ့ဟာကိုကျွန်တော်တို့ဒီနိုင်ငံရေးစီးပွားရေးအမြင်နဲ့ကျွန်တော်တို့ကြည့်ရမှာဖြစ်ပါတယ်ဆိုအဲ့လိုမျိုးဖြစ်ဖို့ဆိုလို့ရှိရင်ကျွန်တော်တို့ပညာရေးကအရေးကြီးတယ်ခုနကဘုလို့စေကြီးပွားတက်နေတဲ့တိုင်းပြည်ကအဓိကဘာကြောင့်တို့ကကြီးပွားလဲဆိုတော့တို့မှာပထမဆုံးချက်ကနံပါတ်1ကငွေအရင်းကြီးရှိတယ်။နံပါတ်2ချက်ကတို့ရှိမှာကျွမ်းကျင်တဲ့အလုပ်သားရှိတယ်။နံပါတ်3ကတို့ရှိမှာနည်းပညာရှိတယ်။နံပါတ်4တို့ရှိမှာကအများနဲ့သူတည်တနာပြည့်တဲ့ဌာနတွေရှိတယ်။တို့ရှိမှာငွေအရင်းနဲ့အဲ့လိုမျိုးလုတ်တဲ့အခါကျတော့ဒီဒီဟာတွေပေါ်မူတည်ပြီးတော့တို့ကအများတန်းကိုရှေ့ကိုရောက်နေတာဖြစ်တယ်။ဆိုတော့ကျွန်တော်တို့ကမြန်မာပြည်ကိုဒီလိုမျိုးဖြစ်ဖို့ကတော့အများကြီးအချိန်ယူပြီးတော့စူးစမ်းရမှာဖြစ်တော့လဲပဲ။ကျွန်တော်ကယနေ့ကနေစပြီးတော့နောင်နှစ်ပေါင်းများစွာရှိလို့တော့ကျွန်တော်ရေးရှိကြည့်ပြီးတော့ပြင်သွားဖို့လိုငယ်လို့တော့ကျွန်တော်သုံးသပ်ပါတယ်ခင်ဗျာဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာကိုမျိုးသိန်းပြောတော်တာတွေကအင်တာမန်ကန်တဲ့အချက်တွေပါခုနကပြောခဲ့သလိုဒီအရင်းရှင်ကုမ္ပဏီကြီးတွေဆိုတာကတော့အများနာမဲ့သူတို့ရဲ့အမျှအစွန်းကိုအဓိကထားပြီးတော့ကြည်တာပါပဲဒါတော့ဘယ်နိုင်ငံမှာသွားလုပ်လို့ရှိရင်အရင်းနဲ့အမျှများများရမလဲဆိုတာကိုသူတို့အများနာစဉ်းစားမယ်နောက်ကျွန်တော်တို့လွန်ခဲ့တဲ့10နှစ်လောက်ကတော့တရုတ်ပြည်မှာဒီလှုပ်အားကားတွေအင်မတန်သက်သာတယ်တရုတ်တရားဆင်းရဲတယ်တရုတ်ပြည်မှာသွားပြီးတော့လုပ်လို့ရှိရင်ပိုးပြီးတော့တွက်ချေကြိုက်ထားဆိုပြီးတော့ဒီအမေရိကန်တို့ဥရောပတို့ကစက်ယုံကြီးတွေအလုပ်ယုံကြီးတွေကတရုတ်ပြည်မှာစက်ယုံတွေသွားဖွင့်ကြတယ်နောက်ဒီနောက်တရုတ်လူမျိုးတွေကမျက်စိပွင့်နားပွင့်ဖြစ်လာပြီးတော့လှုပ်အားကားတွေတပည့်ရင်းနဲ့ပို့ပြီးတော့တောင်းလာတဲ့အခါကျတော့ဒီတဲ့သက်တာတဲ့နေရာဘယ်မှာရှိအောင်မလဲဆိုပြီးတော့ကြည့်ကြတာပေါ့လေဒီတော့အခုမြန်မာနိုင်ငံမှာတကားဖွင့်ပေးပြီးမြန်မာနိုင်ငံမှာအင်္ဂလိပ်စကားလည်းပဲတော်တော်များများတတ်ကြတယ်မြန်မာနိုင်ငံကမြန်မာလူမျိုးတွေကကြိုးစားကြတယ်ဒီမှာလာပြီးတော့လုံရင်ကန်ရင်တော့လောကနင်းနေတဲ့တို့အတွက်အများများများကြံအောင်မှာပဲဆိုတဲ့အတွေ့အကြုံအများကြီးရှိကြမှာပါဒီတော့ခုနကိုမျိုးသိန်းပြောသလိုပဲအဲ့ဒီအရင်ရှင်စက်ရုံအလုံယုံပိုင်ရှင်ကြီးတွေကော်ပိုရေးရှင်းကြီးတွေရဲ့အမျက်ထုတ်မှုကိုအလွန်အကျွမ်းမခံရအောင်သူတို့လည်းပဲသူတို့အရင်းကြီးရှိတော့သူတို့လည်းပဲမယူအောင်ဘူးလို့တော့လည်းပဲပြောလို့ရမှာလေနော်ဒီတော့သူတို့လည်းရတဲ့တလောက်ရယူတဲ့တလောက်ယူကျန်တဲ့မြန်မာပြည်သူတွေလည်းပဲထိုက်တဲ့တလို့ရဖို့ကတော့ဒါတွေကအစိုးရဘက်ကကျွမ်းကျင်တဲ့ပညာရှင်တွေကကြည့်ပြီးတော့လုပ်ပေးရမယ်ကိစ္စပါအခုကျွန်တော်တို့ပြောခဲ့တဲ့ချက်လေးပုံမှာပေါ့လေဥစဉ်ဒီအနေနဲ့ကိုဘယ်လိုများရှုမြင်မိပါလဲဗျာကြပါရစေ။ဆရာပြောတဲ့ခုနချက်လေးနောက်ဆုံးချက်လေးကောင်းပါလေခင်ဗျာ။ဒါကူအောင်မြအောင်ကောင်းထဲဖို့မယ်ဆိုရင်ခုနဦးမျိုးသိန်းကတော့ခြုံပြောတာပေါ့လေ။လောလောဆယ်ကအလားအချင်းကြီးကဒီလိုဖြစ်တယ်လောင်တန်းကိုရင်းရှေပါကြည့်ဖို့ထီသွားပြောတာပေါ့လေ။ဒါကကျွန်တော်တို့ကဒါဖြစ်သင့်ဖြစ်ထိုက်တဲ့အချက်ပါ။နောက်ဆရာဦးခမောင်ကြီးခုနပြောတဲ့အချက်မှာဒါတွေကိုထီရအောင်အကောင်ထဲဖို့ဆိုလို့ရှိရင်တာဝန်အရှိဆုံးကတော့အစိုးရပေါ့။ဘာလို့အစိုးရကတော့လုပ်ပိုင်ခွင့်ရှိတာဘူးဗျ။ဟုတ်လားလုပ်ပိုင်ခွင့်ရှိနိုင်ငံတကာကတော့ခုနဦးမျိုးသိန်းတို့ဆရာဦးခမောင်ကြီးတို့ပြောသလို तू ကအမြတ်ရချင်လို့လာတာသူကတော့သူလုပ်ငန်းတစ်ခုလုပ်တယ်ရင်းလိုက်ပြီဆိုနေသူ့ရဲ့အမျက်ကိုမျက်မှားခြင်းပေါ့နော်များများကြံအောင်သူကစဉ်းစားတာဆိုတော့သူ cost operation ကိုဒါစီးပွားရေးသဘောရပြောရင်ပေါ့နော် sorry စကလုံးလေးတွေတန်းပါသွားတာတော့ sorry ပါအဲ့တော့ GDP control မှုစိတ်အ ਨੇ ဆုံးနဲ့လုံနိုင်လေးသူ့အတွက်အများများကြံနေတယ်ဆိုတော့ဗမာနိုင်ငံကခုနဦးမျိုးသိန်းတို့ပြောသလိုဟာလာတိုင်းပြည်ကလည်းတရားသတ္တကပေါ်တယ်ဗျာလူတွေကလည်းအကြီးချင်းရှိတယ်ကြိုးစားတယ်အလုပ်အားလည်းချိုးလို့ဆိုတော့နေပြောရင်တော့စီးပွားရေးစကားပြောခေါင်းပုံဖြတ်ချင်တာပေါ့ဗျာရင်းကျေးပြောတော့အတုံးချမှာပေါ့ဆိုတော့အဲ့ဒါကြီးအတုံးချမခံရအောင်ကို့အတွက်လည်းအကျိုးရှိအောင်သူလည်းအကျိုးရှိကိုလည်းအကျိုးရှိအောင်ဆိုဒါတွေကိုအကောင့်တွေပေါ်ရမယ်လူကလုပ်အားရှိတဲ့လူကအကောင့်ပေါ်လို့မရဘူးဗျာနော်နောက်တစ်ခုကခုနပြောတဲ့ကဲ investor တွေပေါ့ joint venture လုပ်မယ်လူကနည်းနည်းတော့ရမယ်အဲ့သူ့ရဲ့အရေးကြီးတာကအစိုးရအရေးကြီးဆိုအဲ့တော့အစိုးရဘာလို့ရမလဲအကြမ်းင်းပြောမယ်ဆိုရင်အခုလဲလုံနေပဲလို့လုံနေတယ်လို့ကျွန်တော်တို့နားလဲပါတယ်နော်ဆိုတော့အဲ့ဒါဘာလဲဆိုသူကဥပဒေစည်းမျဉ်းနေနဲ့အကာအကွယ်ပေးရမယ်ဘယ်သူတွေကိုဘယ်လိုကာကွယ်မလဲဥပမာစုပါစုကဲနိုင်ငံတကာကခုနဦးမျိုးသိန်းတို့ပြောလို့အရင်းကြီးရှိတယ်ဗျာကျွမ်းကျင်သူတွေရှိတယ်ဒီပညာတွေဒီလိုတွေကလာလို့ရှိရင်ငါတို့ထဲကနော်လုပ်ငန်းရှင်တွေဘယ်လိုကာပေးမှာလဲဒါလဲခုအငင်းပွားနဲ့ကျွန်တော်ကြားပါတယ်နော်အဲ့တော့ဒါတွေမကာဘူးသူဒီတစ်ချက်တင်ကြည့်လို့မရဘူးခုနလုံသမားတွေဘက်ကဘယ်လိုကာမှာလဲဆိုတော့ချုံပြောရင်အဲ့ဓာတွေကိုဥပဒေတွေစီးမင်းတွေစီးကန်းတွေနဲ့အစိုးရကလုပ်ပေးမှာဒါကြောင့်မလဲဒေါ်အောင်ဆန်းစုကြီးပြောသလိုပေါ့သူကတော့ဟိုဝါးလာနှလုံးနဲ့ပြောတာတစ်ချက်ကဒါတွေကိုလုပ်မယ်ဆိုရင်နှစ်ဖက်ပေါ့နော် investor တွေဘက်ကပဲဖြစ်ဖြစ်ကျွန်တော်တို့ဘက်ကပဲဖြစ်ဖြစ်ကျွန်တော်တို့ဒါပြည်သူဗမာပြည် site ကပေါ့ transparent ဖြစ်ပါစေတဲ့ရှင်းလင်းမြင်သာမှုရှိပါစေတဲ့နောက်ချက်က accountability တာဝန်ခံရမယ်
No, lalu tu kalau lain investor le tawon kahame, kubek le tawon kahame. Nau tu semua balas suruh si. Dari alam tu lalu dekam macam tu, jangan ni tercecer naga. Jauh sura biar tu, walau seni pilih investment, nau tu ada lalu ini tu tuan. Jangan ni ni biar jenah monitoring. Sauji biro dari tu lela song pete hamuti sini ni. Dari le kau ni poni melu jangan ni. Tapi, eh macam tu dua jenah biar lu cint. Dari ada teori juga biar jahin lo, lu jahar apa dia? Masalah cint masuk jangan lu kurang kurui ba. Kena seru biar lu nengah naga aku sini dia. ว่าอินเดียเนี่ยฟันเนี่ยอินสติทูชันว่าเอดีบีแบบพี่ว่าแบบนี้พี่ไอเอ็มเอฟยูเรียกมาตัวเราการที่ชาวจีนชอบอะไรแบบทุกสิ่งมันมาในวันนี้ท่านาวันนี้เดี๋ยววันนี้เดี๋ยวชอบเลยอ่าเบ็ดดามเนี่ยไปรู้ว่าเนี่ยลูกจะมันจะไม่ได้แค่นั้นกองเทพโพเรียขาดจ้ารู้ลูกโพเรียสิเดียบอ่ะไอ้ห้าก็ดีบอกบอกห้าก็ดีอะชิมาสุโรไอ้ห้าก็ดีบล็อกไปไหนมาเลยเนาะจันทร์รู้ว่าอินเวสต์เอาเลยไปพูดแต่กูน่ะดูสิเบลูบอกบอกห้าต้องเจ
ဆွေးနွေးတဲ့တန်းပြီအတွက်ဘလောက်အကျိုးရှိမှာလဲဆိုတာဖြစ်လာမယ်ဒီလိုပဲအပြည့်အစုံရဖွဲ့စည်းတွေကလည်းပဲသူတို့ဝန်လာရင်ဒါကကျွန်တော်တို့နှစ်ပိုင်းရှိတယ်နော်အင်ဗက်စတာဘက်ကသွားတဲ့ပုဂ္ဂလိကလုပ်ငန်းရှင်တွေရင်းရှင်တွေကသွားမယ်ဟာနိုင်ငံတကာနဲ့ယူမယ်ချင်းဝေးတွေထောက်ပံ့ငွေတွေယူရဲ့ကမလဲဒီလိုပဲကျွန်တော်ခုနတင်ပြခဲ့သလိုတန်းပြီကတန်းစတာပေါ်တော့ဒီတန်းစတာရှိတ
တည်ညီလက်ညီနဲ့ပဲပေါင်းစုံမှာစဉ်းစားပြီးတော့မှလုပ်ဖို့လို့ဒါကြောင့်ပြန်ချုံပြောရင်တော့အစိုးရပြီအခုလက်ရှိကာလာတိုပေါ့ဗျာဒါကျွန်တော်တို့နှစ်ဆက်စီမံကိန်းကြားဘူးမှာပါမဆလာခဲ့ကလည်းဆုတ်ခဲ့တာပဲကာလာတိုစီမံကိန်းကာလာရှိတဲ့မှာလောင်တန်းလည်ပြီးတဲ့အခါကျတော့ဟိုကာလာလက်စီမံကိန်းဒါကာလာတိုစီမံကိန်းနှစ်ဆက်စီမံကိန်းဒါရီသီအိုရီမှန်နေအဲ့သီအိုရီကိုအကောင့်ထဲပေါ်တဲ့အခါမှာလက်တွေ့ကြတဲ့လုပ်ငန်းတွေကိုလုပ်ပေးရမှာအစိုးရဖြစ်လို့ဒီအစိုးရကလက်ရှိဒါတွေကိုဒီလူလူတိအောင်ကျွန်တော်တို့ဘာတွေလုပ်နေပြီ transparent ပေါ့နော်ဒါတွေကိုဖြစ်လာရင်အဲ့ပေါ်မှာပြီးတော့လန်ဂျိုးထိုးလို့မရဟိုကောင်းကြောက်ဒီကောင်းကြောက်ဒီလိုလုပ်လို့မရတော့အဲ့ဒီဓာတ်တွေအားလုံးကိုပြင်ဆင်ပြီးမှတိတိကျကျအကောင့်ထဲပို့ရင်တော့ဗမာပြည်အတွက်ကျွန်တော်တို့ဆရာတို့စဉ်းစားချွေးနွေးနေကြတယ်စီးပွားရေးတိုးတက်မှုကရလာမှာအဲ့လိုဖို့ရင်တော့ကျွန်တော်တို့ကတော့အခုမဆလာခက်လေအတွေ့အကြုံရှိခဲ့ပြီးနိုင်ငံတကာအတွေ့အကြုံလည်းရှိခဲ့ပြီးအခုလာရင်ဆရာတို့ကျွန်တော်တို့ဆွေးနွေးတယ်လို့ပဲပိုးတောင်ဆိုးသွားနိုင်တယ်ဒါကြောင့်ကျွန်တော်အနေနဲ့ပြောချင်တာကတော့အကောင့်ထဲပုံမဲ့plan တွေပေါ့လေຢາတွေကိုအစိုးရကခုလုပ်နေပါလေကျွန်တော်မလုပ်ဘူးလို့ပြောတာမဟုတ်လုပ်တာတွေကိုတိတိကျကျနဲ့ကျွန်တော်နိုင်ငံနဲ့သဟသာတဖြစ်တဲ့လက်တွေ့ကြတာတွေကိုပြည့်ပြောင်းပြောင်းရမယ်ဟုတ်လားအားလုံးကိုအကောင့်ထဲပုံနိုင်ရင်တော့ကျွန်တော်တို့ပြောင်းပန်းတဲ့ဟာကိုရလိမ့်မယ်လို့ကျွန်တော်အဲ့လိုတော့နားလဲတယ်ခင်ဗျာဟုတ်ပါပြီခင်ဗျာကျေးဇူးတင်ပါတယ်ဟောကျွန်တော်မျိုးသိမ့်မှာခဏလေးဦးစားလေးအဓိကဟိုအဲ့မှာကတို့လက်စားမှုပေါ့နော်အဲ့ဒါကတော်တော်လေးကိုအရေးကြီးတယ်လို့လည်းကျွန်တော်မြင်တယ်လေဆိုတော့တကယ်လို့သာတိုင်းပြည်ကိုဘလောက်ပဲတို့ရင်းနှီးမြှုပ်နှံမှုတွေလာလာနောက်တိုင်းပြည်ကဘလောက်ပဲတယံကတပေါ်ပေါ်အခြေခံအကျဆုံးကျွန်တော်တို့ဒီတစ်ခုကပေါ့နော်ရှင်းရိုင်နေမှာဆိုရင်တော့ကျွန်တော်ပြဿနာအများကြီးရှိတယ်လို့မြင်တယ်လေဆိုတော့အဓိကကကျွန်တော်တို့ဒီလက်စားမှုပေါ့အဲ corruption ကတော်တော်လေးကိုအရေးကြီးတယ်အဲ့ဒါကိုကျွန်တော်တို့ကပတ်ပြောင်မလုပ်နိုင်ဘူးဒါမှမဟုတ်ရှင်အနည်းဆုံးမှာပတ်ပြောင်လို့ဆိုတော့လုံးဝတော့မဖြစ်နိုင်ဘူးပေါ့လေအနည်းဆုံးရအောင်ကျွန်တော်တို့မလုပ်နိုင်ဘူးဆိုရင်တော့ဒီဟာကြီးကတိုင်းပြည်ကတော့တမင်မွင်းချဆိုင်မဲ့ဖြစ်နေမှာလို့မြင်တယ်လေဟုတ်ပါတယ်ဟုတ်ပါတယ်ကျွန်တော်တို့ကခက်ဆက်ဆက်ကဟိုရိုးဆွဲလာတာကတော့ဗာလဲဆိုတော့ညနာကြီးကနှိမ့်ပတ်ပါတယ်ဆက်နေဘူးဆိုတော့ကကြာအခုလက်ရှိမှာဒီမှာအခုကရမ်းကိုချမ်းသာတဲ့လူကြီးကရမ်းချမ်းသာနေရယ်ဆိုတော့တစ်ဖက်မှာကားကြီးကမရှိအောင်ဆင်းရဲတဲ့လူကြီးကလည်းဆင်းရဲနေတယ်ဒီလိုအခြေအနေမျိုးတွေရှိနေရင်တော့တိုင်းပြည်အတွက်ကမကောင်းဘူးဒီလိုမျိုးလုပ်ငန်းကြီးတွေပေါ့အဲ့ဒါတွေအကုန်လုံးလည်းအစိုးရကဟိုးရှေ့ခေတ်ကမတ်တလလို့ပေါ့နော်ငါလုံးမဖြစ်မယ်ဆိုတော့ပုံစံမျိုးနဲ့ဆိုင်ရင်public ကပြီးပြီးတော့ဖွင့်ပြလောက်အောင်ကျွန်တော်တို့ကလုတ်ပေးနိုင်မယ်ဆိုလို့ရှိရင်ကျွန်တော်ကပို့ပြီးတော့အကျိုးရှိမယ်လို့ထင်တယ်။ဟုတ်ပါတယ်ခင်ဗျာ။ကျွန်တော်တို့လည်းကိုမျိုးသိန်းရဲ့ကျွန်တော်တို့လည်းဒါဟုတ်ပဲကျွန်တော်ပြောနေတာပေါ့နော်။အဓိကကတော့နိုင်ငံကိုအုပ်ချုပ်တဲ့အစိုးရကတာဝန်အရှိဆုံးပေါ့ဗျာ။နော်။တိုင်းသူပြည်သားတွေရဲ့လူနေမှုဘဝမြင့်တင်လာဖို့ဆိုတဲ့နေရာမှာတစ်ဖက်ကနေပြီးတော့ယဉ်ညိမြုံနှံမှုတွေရအောင်ကြိုးပမ်းပြီးတော့ခုနကတော့အဖိတ်အစင်တွေအယိုးအဖိတ်တွေကိုလည်းပဲတတ်နိုင်သမျှအနည်းဆုံးဖြစ်အောင်ဒါကအစိုးရဘက်ကနေပြီးတော့ဥပဒေအမျိုးမျိုးချမှတ်ပြီးတော့ထိမ့်သိမ့်ပေးရမှာ哦เนาะအခုကဲကျွန်တော်တို့ပြောခဲ့တဲ့အချက်လက်တွေပေါ်မှာဥမျက်လိုင်းလည်းပြောပါအောင်ခင်ဗျာဥမျက်လိုင်းအမြင်လေးတွေချားပြစီအခုကို့ပေါ့နော်ဒီကိုမျိုးသိန်းတို့ဟလာဥစင်သေးကိုခမောင်ညင်းတို့ဟိုဆင်းနေတာကျွန်တော်တို့ဒီတိုင်းပြည်ဖွံ့ဖြိုးတိုးတက်ပြီးတော့ဟလာနိုင်ငံသားကနေပြီးတော့ရင်းနှီးမြှုပ်နှံလာတဲ့အခါမှာပေါ့နော်ဟလာလိုအပ်တဲ့အချက်တွေကျွန်တော်တို့ဟလာပါရီပြီးတော့ဟိုပြင်ဆင်ရမယ်ဆိုတာမျိုးပေါ့နော်အများကောင်းပါတယ်သို့တော့လက်ရှိအခြေအနေအရကျွန်တော်တို့မြင်တာကကျွန်တော်တိုင်းပြည်ကိုပြည်ပကဟိုအထူးသဖြင့်အမေရိကန်တို့လိုအနောက်နိုင်ငံကလိုမျိုးရင်းနှီးမြှုပ်နှံမှုတွေလာလုပ်ဖို့အတွက်ရိုးသားသားပြောရတော့ကျွန်တော်တိုင်းပြည်ကအဆင်သင့်မဖြစ်သေးဘူးလို့ဟိုပြောရမှာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့ဟိုလိုနေတာတွေအားလုံးတည်တဲ့အချိန်မှာအများကြီးရှိပါတယ်
So di cima soga jenaruh sabro suni kere alari nengen kagani bro cingui tempime lungani lute kama sura u aku lolo zero ari kisa ga u neneli pu yeji melu temare elu lute kama jenaruh di Cambodia ru tchana nengen lu cime solusin nengen kagani aku ni pire pire kamyu ma tasanya suya bono jenaruh suwa we udi bi pio ama tua u anabai pu esi sima kangwele pokuli sura ตั้งแต่ย่าสู้ย่าเนี่ยนอกจากที่พี่เป็นจังเลยดูเด็กปกุรีเนี่ยโอ้มาโอ้ซีดนาร์โรทาร์เนี่ยตัวโตเลยเว้ยจันโอรีมันมีไหนเนี่ยแค่เคลียร์จ้าโอ้โอ้ฮอดิกันนี่จ้าอะไรมีอะไรแค่เคลียร์ลุติอะไรแล้วกูตะก้าโอ้มาดีอีวูอุยอบะจะมาการนี่เว้ยจันโอรีโอ้ปนอ่ะดีเนี่ยเนี่ยด้วยฮะล่ะแต่หน้าที่ตาลีโอ้พิซซ่ามิวโก้จันโอรีเป็นเซนต์ลามิสโลชันอะไรอีกอย่างมาจันโอรีโนเวียนี่เว้ย อะไรที่เกี่ยนดีตาพงุยเป็ดตัวยังมึงมีสุรามิวกูสับบีตัวจ้ารามิวชีเอตัวเด็กเล็กตัวก็เอาเทมาพอนายเดียวเอาเทมาพอนายเดียวสุราโรตั้งแต่ยาจันโอรีตมระจันเปรีเลอปะจังเลสวัติจามาวะแล้วนอกจากที่ตั้งแต่ยาดีวุ้นยิธานาเรียปะจังก็เอาเทมาพอนายกูเลสุราโอเลที่จามาพิบาร์เอสอ่ะไอ้รอจันโอรี สาบรนั่นมันที่บอกเนาะสาบรเราได้ทำอะไรเงี้ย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 เง
တွက်ကြိုးရှင်းမယ်လို့ထင်ပါတယ်ခင်ဗျာဟုတ်ကဲ့ခင်ဗျာကျွန်တော်တို့ရတဲ့အချင်းကတော်တော်လေးနည်းနေပါပြီအဲဒီတော့ကျွန်တော်ညီကောင်းချုပ်အနေနဲ့အရေးအကြီးဆုံးဖြစ်မယ်ဆိုတဲ့အချက်တစ်ချက်ကိုဥစိန်သေးအနေနဲ့ဘယ်လိုများသဘောရှိပါလဲခင်ဗျာဟုတ်ကဲ့အရေးကြီးတဲ့ point မှာခုနဥမျိုးသိန်းပြောလို့ corruption ကိစ္စအသိအရေးကြီးတယ်ဒါကိုလုတ်တဲ့ခါမှာအထဲမှာလည်းလုတ်တယ်ဆိုတာကျွန်တော်သိပါတယ်ကျွန်တော်နာမည်တော်မှာကျွန်တော်တို့မိတ်ဆွေပါပဲဥဆောင်လုတ်နေသိတယ်ဒါပေမဲ့လုတ်ပိုင်ခွင့်ကိုပေးဖို့လိုတယ်ခင်ဗျာတို့တို့လွှတ်တော်တယ်မတရားလုတ်နေတယ်ကျွန်တော်သိတယ်နော်ဆိုတော့အဲ့ဓာရီရဲ့လုတ်ပိုင်ဟိုအမေတမ်းမဟုတ်ဘူးဗျာဒါတွေလုတ်ရမယ်ဒါတွေမှပြည်တွင်းတွင်မဟုတ်ဘူးဥမာဆိုပါစို့ခုန corruption ကိစ္စဆို MF တို့ဝါပန်းတို့မှာဒီ corruption တိုက်ခိုက်ဆိုတာရှိတယ်ဒါရင်နဲ့ပူးပေါင်းဆောင်ရွက်ဖို့လိုတယ်ဒါအစိုးရလုတ်ပေးရမှာနောက်တစ်ခါဘာလဲဆိုရင်ခုနဦးမျက်နှာဆွေးနွေးသလိုပေါ့အကောင့်တွေဖော်တဲ့ခါမှာကျွန်တော်အနေနဲ့ပြောရင်စိတ်စိနာမှန်မှန်နဲ့လုတ်ပိုင်ခွင့်ရှိအောင်နော်သူ့ဘက်ကိုယ့်ဘက်ကလွန်ဆွဲတဲ့ဆင့်မှာရှိနေတယ်ဗျာဒါကြောင့်လဲတမတရဲ့ကြံကြီးဘေးအရာကြီးဖြစ်တဲ့ဆရာကြီးဦးမြင့်ကိုယ်တိုင်အာပေပါအင်းလေးလိုရေးလာတာကိုဟာကျွန်တော်တွေ့ရပြီးခရိုနီစင်တွေရှိနေတယ်ဒါတွေအားလုံးကိုကျွန်တော်တို့ကပြည်သူမျက်နှာကြည့်ပြီးတော့မှအကောင့်တွေဖော်နိုင်အောင်အစိုးရကလုတ်တင်လုတ်လိုက်တာကိုတက်တိရှိရှိလုတ်ဖို့လိုတယ်လို့ကျွန်တော်မြင်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်ခုနပြည်ပြောခဲ့ပြီးမဆလခင်မှာအမေတနော်အမြင်ကောင်းအောင်လုတ်ခဲ့ပြီးပြီအကောင့်တွေဖော်တဲ့ခါမှာဟာလာတင့်တယ်လို့လေးတွေဥပဒေကိုဆွဲဆန့်သွားတာလေးတွေခုနပြောတဲ့ hardware ကလေးတွေရှိခဲ့တော့အဲ့ဒီ hardware တွေလုံးဝကင်းစင်မှုတော့မလွယ်ဘူးပေါ့လေသို့တော့အဲ့ဒီ hardware တွေကိုတတ်နိုင်သမျှရှာပြီးမှပိတ်ဆို့ပြီးမှပြည်သူမျက်နှာကြည့်ပြီးမှကျွန်တော်တို့သွားဖို့လိုတယ်လို့မြင်ပါတယ်ဒီနေရာမှာနှစ်ပိုင်းမှာတစ်ပိုင်းကနိုင်ငံတကာကအရင်းရှင်တွေအရင်းရှင်တွေကလာမြှုပ်မဲ့အပိုင်းကိုလေတစ်မျိုးစဉ်းစားဖို့လိုတယ်လို့ခုနအပြည်ပြည်ဆိုင်ရာအဖွဲ့အစည်းတွေကနေပေးမဲ့အကူအညီတွေနော်ကြီးငွေတွေလုံးနေရလေတမျိုးစဉ်းစားပြီးတော့ဒါတွေကိုအကောင့်ထဲအဓိကဖော်ရမှာကအစိုးရကဥပဒေတွေစီးမင်းတွေလုတ်ပိုင်ခွင့်တွေနဲ့တိတိကျကျပြည်သူမျက်နှာကိုထောက်ပြီးမှလုံးမဒါလင်းကျွန်တော်တို့လူချင်းနဲ့ကြီးမန်းချက်ကိုရောက်မယ်လို့ကျွန်တော်အနေနဲ့ပြန်ပြုတ်ချင်ပါတယ်ခင်ဗျာဟုတ်ကဲ့ကိုမျိုးသိန်းရောခင်ဗျာအချင်းချုပ်ပေါ့နော်10မိနစ်လောက်နဲ့လူရင်းအချက်ကလေးကိုဘယ်လိုများမှတ်ချက်ပေးချင်ပါလဲဟုတ်ကဲ့ဟိုဆိုတော့ကအခုလာတဲ့ဂျီလီနှုတ်နံမှုတွေကောနောက်ချင်းငွေရောပေါ့ကျွန်တော်ဒါတွေကိုဝမ်းသာစရာဖြစ်တော်လေးပဲအဲ့ဒီနောက်ွယ်မှာရှိတဲ့တောင်ကျိုးတွေကတော့ကျွန်တော်တို့မြင်အောင်ကြည့်ဖို့ကတော့ကျွန်တော်မြန်မာနိုင်ငံသားတိုင်းရဲ့တာဝန်ဖြစ်တယ်အစိုးရရဲ့တာဝန်ဖြစ်တယ်ပညာရှင်တွေရဲ့တာဝန်ဖြစ်တယ်ပေါ့နော်ဆိုတော့အခါကျတော့ဒီဟာတွေကလာတော့ကောင်းတယ်ဒါပေမဲ့ဥပမာဆိုလို့ရှိရင်ဖိလစ်ပိုင်နိုင်ငံမှာဆိုတော့ဆိုလို့ရှိရင်အနာရှင်စနစ်ဖြစ်တော့ဆိုတိုင်းပြည် GDP ရဲ့
44 ရာခိုင်နှုန်းအထက်ကိုဒီအတိုးတွေဒီလုံးနေအတွက်ကိုပြန်ပေးခဲ့ရတာကိုရှိခဲ့မှုတွေဆိုတာတာကရှိခဲ့။ဆိုတော့မြန်မာပြည်ရဲ့စီးပွားရေးမှာဆိုလို့ရှိရင်လည်းဒီလိုမျိုးမဖြစ်အောင်လို့ကျွန်တော်ကသတိကြီးကြီးထားဖို့လိုတယ်။တစ်ဖက်မှာလည်းပေါ့နော်ကျွန်တော်တို့ဒီပြည်တွင်းမှာရှိတဲ့စီးပွားရေးလုပ်ငန်းရှင်တွေကိုကျွန်တော်တို့ကပြောထောက်အောင်မှာဖြစ်ပါတယ်။ဆိုတဲ့အခါကျတော့ကျွန်တော်ငွေစင်တွေကနေစပြီးတော့ပြောထောက်အောင်မှာဖြစ်ပါတယ်။ဆိုတော့မြန်မာပြည်မှာကနလို့ပေါ့စီးပွားရေးပညာရှင်တွေအသိပညာရှင်အသက်ပညာရှင်တွေကျွန်တော်တို့ကသူတို့ကိုပုံမူပြီးတော့လုပ်ပိုင်ခွင့်တွေပေးဖို့လိုသလိုတခါအစိုးရကိုယ်တိုင်ကလည်းပေါ့နော်ကိုရှိခဲ့တုန်းကကျွန်တော်မဆလခဲ့တုန်းကဆိုလို့ရှိရင်စပောင်းနှစ်ဆတိုးဆိုက်ပြီးတော့တိုင်းပြည်ရဲ့ကုန်ထုတ်ကိုနှစ်ဆတိုးပို့မယ်ဆိုတော့အောင်ပုံးနဲ့လုတ်ခဲ့ပြီလေဒါပေမဲ့အဲ့လိုမျိုးစပောင်းကနှစ်ဆထွက်လာတာဘာဖြစ်လဲဆိုတော့စံစည်းရကြပါလို့ရှုံးတယ်ဆိုတော့အဓိကကဘာလို့ရမလဲဆိုတော့ကျွန်တော်ကစီးပွားရေးအမြင်နဲ့တကယ်ကိုကြည့်တတ်တဲ့ပညာရှင်တွေကိုအများကြီးပြောထောင်ပြီးတော့တိုင်းပြည်စီးပွားရေးကိုသူတို့ကိုယ်တိုင်လုတ်ပိုင်ခွင့်ပေးပြီးတော့နောက်ကတိုင်းပြည်မှာလူငယ်မျိုးဆက်သစ်တွေမှာတကယ်ကိုစီးပွားရေးပညာရှင်တွေပေါ်ထွက်လာပြီးတော့နောက်တော့ stock exchange တွေကိုကစားနိုင်တဲ့တကယ်ပညာရှင်တွေပေါ်ထွက်လာအောင်လုပ်ဖို့အများကြီးလိုတယ်လို့ကျွန်တော်အကြံပြုတင်ပြချင်ပါတယ်ခင်ဗျာဟုတ်ကဲ့ဦးမြင့်လှန်ရောခင်ဗျာညီကုန်းကျုပ်မှတ်ချက်တူတူနဲ့လိုရင်းပေါ့နော်ပြောပါအောင်ခင်ဗျာဟုတ်ကဲ့ဆိုတော့အခုအချိန်ကကျွန်တော်တို့မြန်မာနိုင်ငံအတွက်နိုင်ငံရေးစီးပွားရေးလူငယ်ရေးပညာရေးပေါ့နော်အရင်အရေးကြီးတဲ့အချိန်လို့မြင်ပါတယ်အခုလိုနိုင်ငံတကာကနေပြီးတော့အလားအကျွေးတွေလျှော့ပေးတာရှိတယ်အလားချင်းွေတွေထုတ်ပေးတာရှိတယ်အကူအညီတွေပေးရဆိုတဲ့အချိန်မှာသက်ဆိုင်ရာတာဝန်ရှိအစိုးရအနေနဲ့အလားနားလည်တဲ့ကျွမ်းတဲ့ပညာရှင်တွေနဲ့ဆွေးနွေးတိုင်ပင်ပြီးတော့တကယ့်ကိုတိုင်းသူပြည်သားတွေအတွက်တိုင်းပြည်အတွက်အကျိုးရှိမဲ့လုပ်ငန်းတွေလုပ်ပေးကြပါလို့ပြောချင်ပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့ရတဲ့အချိန်ကပြည့်နေပါပြီဒီတော့ဒီကနေ့ဆွေးနွေးဝဲစကားဝိုင်းကိုကျွန်တော်ဒီမှာပဲညီကုန်းချုပ်ပြရစီခင်ဗျာအခုလိုပါဝင်ပြီးတော့ဆွေးနွေးတင်ပြခဲ့ကြတဲ့အတွက်စီမံကိန်းနဲ့ဗန္ဒာရေးဝန်ကြီးဌာနအရာရှိဟောင်းဦးစိန်ထေးဗမာတူရီအင်တာနက်သတင်းစာအေဒါချုပ်ဦးမြင့်လိုင်နဲ့ဗမာဒီမိုကရက်တစ်ကွန်ဆန်ညွန်ကြားမှုဦးမျိုးသိန်းတို့ကိုအထူးပဲကျေးဇူးတင်ရှိကြောင်းပြောကြားပြရစီတော်တာရှင်ပေါင်းလဲကိုစိတ်နှပြချမ်းမွှင်လန်းကြပါစေခင်ဗျာ